မင်္ဂလာပါခင်ဗျာ2026ခုဇူလိုင်လအတွက်ပေါ့နော်ဇူလိုင်လအတွက်တနင်္ဂနွေသားသမီးတွေအတွက်နက္ခစီဟောကိဟောပါမယ်ဇူလိုင်လမှာပေါ့နော်အဲ့တော့တရက်ကနေတရက်9လနေ6ရက်9လထိအောင်တနင်္ဂနွေနက္ခစီရတနင်္ဂနွေကျိုးဆိုတဲ့ဗေဒင်ဆရာကြီးရပေါ့ဗျာကောင်းနေတဲ့တနင်္ဂနွေသားသမီးတွေကောင်းပါတယ်တဲ့သူကတနင်္ဂနွေကျိုးဆိုတဲ့ဗေဒင်ဆရာကြီးကပြောတာနော်နောက်9ရက်9လ2026ကနေ20ရက်9လထိအောင်လဲတနင်္ဂနွေကျိုးဆိုတဲ့ဗေဒင်ဆရာကြီးကကောင်းပါတယ်တဲ့တနင်္ဂနွေသားသမီးတွေဘာမှမပူနဲ့တဲ့နော်20ရက်နေ့ထိအောင်21ရက်9လ2026ကနေ31ရက်9လ2026ထိအောင်ဖူရှာနခတ်ကောင်းနေတဲ့ဟုတ်လားအဲ့တော့တနင်္ဂနွေကဘာကိုကူစားပြုလို့တနင်္ဂနွေကျိုးကဟိုပါပေါ့ဗျာကြော်ကြားမှုလုပ်ငန်းတွေအသက်မွေးကြောင်းလုပ်ငန်းတွေနော်အလုပ်အကင်ကာရကသူကစေရန်ဘာဝကာရကလို့ခေါ်တာပေါ့နော်အဲ့တော့တနင်္ဂနွေကျိုးကဟိုကျမကြီးဆိုရင်နှလုံးယောဂါတို့ဘာတို့အယူတို့ဘာတို့လည်းအစိုးရတယ်အဲ့တော့ကောင်းနေရဆိုတော့ဒီအသက်မွေးကြောင်းလုပ်ငန်းတွေလည်းအနှောင့်အယှက်မရှိဘူးပေါ့နော်ကိုယ့်ရဲ့ဟိုကိုကုမ္ပဏီလူကြီးဖြစ်ဖြစ်အထက်လူကြီးတွေနဲ့လည်းပြဿနာမဖြစ်ဘူးပေါ့ပြဿနာရှိရင်တော့ပြည်လေသွားမှာပေါ့နော်အကယ်၍ပေါ့ဟိုပေါ့နာမည်တစ်လုံးရဖို့ကြိုးစားနေတဲ့လူတွေအတွက်လည်းဒီအချိန်ကတော့တစ်လားလုံးကောင်းတာနော်ကောင်းနေတဲ့လုပ်ပါတယ်အသက်မွေးကြောင်းလုပ်ငန်းတွေဒီတနင်္ဂနွေအားကောင်းရင်တနင်္ဂနွေသားသမီးတွေအတွက်ကိုမွေးနှံကြိုလည်းဖြစ်တယ်ပေါ့ဗျာတနင်္ဂနွေအားကောင်းရင်တခြားဂျိုတွေရဲ့စူးကြိုးကိုပယ်ဖြောက်နိုင်တယ်နော်ကြံတဲ့ဂျိုတွေဟိုအစူးပြအောင်တော့ဟိုအပြည့်အဝမပေးနိုင်ဘူးပေါ့နော်အဲ့ဒါကြောင့်ဟိုတနင်္ဂနွေသားသမီးတွေအတွက်တနင်္ဂနွေဂျိုကောစာနက်ခတ်စီရကြည့်ရင်ကောင်းတယ်လို့အဖြေထွက်တယ်အဲ့တော့အလုတ်ကိုင်မှပေါ့အလုတ်ကန်ရှောက်နေတဲ့ကလေးတွေပေါ့နော်ဟိုလူကြီးတွေပေါ့အလုတ်ကန်ရှားနေတဲ့လူတွေအလုတ်ရှောက်နေတဲ့လူတွေတနင်္ဂနွေသားသမီးကောင်းတယ်အလုတ်ရလိမ့်မယ်အလုတ်နဲ့ပတ်သက်တဲ့အနေအထားတွေအကုန်ကောင်းတယ်ဟုတ်လားနော်အသက်မွေးကြောင်းလုပ်ငန်းတွေရောနော်အလုံးနဲ့ပတ်သက်တဲ့အနေထားတွေရောဒီနှလုံးယောဂရှိနေရင်အယိုးယောဂရှိနေရင်ဒီလစီကုလို့ကောင်းတယ်တနင်္ဂနွေကောင်းတဲ့လကတော့တနင်္ဂနွေသားသမီးတွေရစီကုတင်တာပေါ့နော်ကျမကြီးညံ့နေစီကုတင်နေစီတိုးမယ်ပေါ့နော်အကယ်၍အထက်လူကြီးတွေဘာတွေနဲ့အစင်မပြေတာဖြစ်နေတယ်ဘာညာဆိုလဲဒီအချိန်လေးမှာအစင်ပြေလာလိမ့်မယ်သူကသူနော်တနင်္ဂနွေကအထက်လူကြီးကိုကိုစားပြုတယ်အဖေအတွက်စိတ်ဆင်းရဲနေရတဲ့လူတွေအဖေအတွက်စိတ်ချမ်းသာလိမ့်မယ်ဟုတ်လားနော်သူကအဲ့လိုတနင်္ဂနွေကရွှေကိုလည်းကိုစားပြုတယ်နော်လုပ်ငန်းတွေရွှေလုပ်ငန်းလုပ်နေတဲ့လူတွေဟုတ်လားတန်ဖိုးကြီးတဲ့ပစ္စည်းတွေကိုတနင်္ဂနွေကကိုစားပြုတယ်အကောင်းစားအဝတ်ထည်တွေရောင်းကြဝယ်ကြတဲ့အထည်ချုပ်စက်ရုံလုပ်နေကြတဲ့လူတွေအားလုံးတနင်္ဂနွေကိုစားပြုတယ်တနင်္ဂနွေနဲ့ကိုစားပြုတဲ့အရာမှန်သမျှအတွက်ကောင်းတယ်ပေါ့နော်ဟုတ်ပြီတနင်္ဂနွေပြီးရင်ဗုဒ္ဓဟူးကိုပြောမယ်ဗုဒ္ဓဟူးကတော့1ရက်နေ့ကနေ31ရက်နေ့ထိအောင်သူပုံနဲ့ဖူးရှာနဲ့ခက်တလုံးထဲပေါ်မှာပဲသွားတယ်ဗုဒ္ဓဟူးနေ့ဗုဒ္ဓဟူးကျော်ကဘာထူးကြတာတော့ဆိုတော့ကျွန်တော်တို့ဒီ1ရက်9လဆိုရင်ဒီ6လပိုင်းနဲ့မှာကနေစပြီးတော့ဗုဒ္ဓဟူးကျော်က revert လုပ်တယ်ကရကတ်ရာဒီမှာ revert လုပ်တယ် retro လုပ်တယ်ပေါ့ဗျာနောက်ပြန်ဆုပ်တယ်နော်အဲ့ဒါ9လုံးမြောက်ပေါ်မှာပဲဆုပ်တယ်အဲ့တော့ဒီမှာတနင်္ဂနွေကအကယ်၍ရိုးရိုးဟောရမယ်ဆိုရင်တော့တနင်္ဂနွေကျူတနင်္ဂနွေသားသမီးတွေဗုဒ္ဓဟူးဆိုတဲ့ဗေဒဆရာကြီးကလည်းကောင်းနေတယ်နော်ကောင်းတယ်ပဲပြောတာသို့တော့သူကဂျူသွားတာရှေ့သွားမယ်ဟာနောက်ပြန်ဆုပ်နော်အမှန်တိုင်းဆိုရင်ကောင်းတယ်လို့ဟောရမယ်အချိန်ပေါ့နော်ကောင်းတယ်လို့ဗုဒ္ဓဂျူနဲ့ပတ်သက်တဲ့ကိစ္စတွေမှာတနင်္ဂနွေသားသမီးတွေအတွက်ကောင်းတယ်လို့ဟောရမှာအဲ့တော့မူလဗုဒ္ဓဟူးတွေပိုင်းနဲ့လည်းကိုယ့်ရဲ့မူလဗုဒ္ဓဟူးတွေနဲ့ပတ်သက်မှာပေါ့နော်အဲ့တော့ကောင်းတယ်လို့လည်းယူဆထားလိုက်နော်ကောင်းတယ်လို့ယူဆလိုက်ကရကတ်ရာဒီမှာဗုဒ္ဓဟူးရှိတာကောင်းတယ်နော်အတိုင်းဝိုင်းကောင်းကြရောက်တတ်တယ်အတိုင်းဝိုင်းကောင်းတယ်ပေါ့နော်ဟိုပေါ့ကိုယ့်အနေနဲ့ဟိုပေါ့မေကောင်းဆွေကောင်းနေတွေ့တာအတိုင်းဝိုင်းဟိုကြီးမားဖြစ်လာတာအတိုင်းဝိုင်းကောင်းနေတဲ့ဝင်ဆန့်တာဟုတ်လားအတိုင်းဝိုင်းကောင်းဆိုတာဘယ်လိုဟာကိုပြောတာလဲဆရာဆိုရင်တော့ဟိုပေါ့ကိုလူလားတွေအတိုင်းဝိုင်းမျိုးပေါ့နော်ကိုလူချင်းနေတဲ့အတိုင်းဝိုင်းဟာအတိုင်းဝိုင်းကောင်းပဲပေါ့နော်မေကောင်းဆွေကောင်းနေနဲ့တွေ့အဲ့တော့ဒီမှာကသူကတနင်္ဂနွေဂျိုကဗုဒ္ဓဟူးဂျိုက1ရက်ကနေ9ရက်ထိလဲ revert လုပ်နေတယ်အဲ့မှာ6ရက်ကနေ9ရက်21ရက်နေ့ထိအောင်ကြတော့2ရက်တုံလို့ခေါ်မှာပေါ့ဗျာဟိုရှေ့လည်းမသွားဘူးနောက်လည်းမပြန်ဘူးဆိုရက်နေတဲ့သဘောမျိုးကြီးဟုတ်လားအဲ့ဒါလည်းကောင်းတာပဲเนาะတနင်္ဂနွေသားသမီးတွေဗုဒ္ဓဟူးကဘာပြောဆက်သွယ်ရေးလုပ်ငန်းတွေပြောရဆိုရတာတွေဟုတ်လားတခါတည်းကြတော့ဟို
ရပတ်လုံနေတဲ့အချိန်တော့မူတော့မမှန်ဘူးပေါ့ဗျာစကလုံးတွေကကိုပြောတာထိရောက်ခြင်းနဲ့ထိရောက်မယ်အဟွာပေါ့နော်ကိုမထင်ထားတဲ့စကားတွေသတင်းတွေကြားရတာတို့ကိုမထင်ထားတာတွေဖြစ်လာတာတို့သူကျူတော့ဖောက်ပြန်တာဟုတ်ဖောက်ပြန်ကျူပြီးတတ်တာဖောက်ပြန်ဆိုတော့မကောင်းတာလားဆိုဗုဒ္ဓကျူလို့ပါတို့ကနော်ခဏရပတ်လုံတယ်ဗုဒ္ဓကျူတာမကောင်းကျူပြီးကြစရန်ဆိုရင်လူတော်များများဒုက္ခရောက်မှာပေါ့သို့တော်လည်းသတိတော်ထားနော်ဥမာပေါ့ဒီအချိန်မှာသတင်းတစ်ခုကြားရတယ်တေချာစွန့်စားပြီးမှနားတော့ဒီသတင်းဟုတ်ရဲ့လားမှန်ရဲ့လားဟာဘာဒီတက်တော့မဲ့တဲ့သွားမယုံနဲ့ဟာဘာဒီကြတော့မဲ့တဲ့သွားမယုံနဲ့ဒီအချင်းတော်တော်လေးကိုပဲဟိုပေါ့နော်သတင်းစကားတွေနဲ့ပတ်သက်လို့အမှန်မဖြစ်နိုင်ဘူးပေါ့နော်အမှန်ဖြစ်ဖို့ခဲရတဲ့အချိန်ပေါ့ဟိုထူးဆန်းနိုင်လည်းကြားရတယ်နော်ဟိုပေါ့မထင်မှတ်တာကြီးလည်းဖြစ်တတ်တယ်ထင်မှတ်လာတာကြီးလည်းဖြစ်ချင်မှဖြစ်မှာဗုဒ္ဓကဘာပြောလို့ဆက်သွယ်ရေးမှန်သမျှစကလုံးတွေမှန်သမျှစာချုပ်စာတမ်းတွေမှန်သမျှဟုတ်လားဂရိကဝတ်တွေမှန်သမျှဗုဒ္ဓနဲ့ဆိုင်တယ်နော်အဲ့တော့ဗုဒ္ဓကတော့တလားလို့ရထူလုပ်တယ်25ရက်ကြာမှဒါရိုက်တက်သွားတာအတည့်သွားတာအဲ့ခါကြာမှအမှန်တိုင်းကြီးဖြစ်မှာပေါ့နော်ဒီကြားထဲကတော့ဟိုပေါ့တနင်္ဂနွေသားသမီးတွေအတွက်ဟိုဘာမှဟိုစကလုံးတွေစာချုပ်စာတမ်းတွေဆက်သွယ်ရေးတွေကြားတဲ့သတင်းတွေအကုန်လုံးဟာပုံသေးကားကြမမှတ်နဲ့တေချာအချင်းနေစကားပြောလာတယ်ဟုတ်လား25ရက်နေ့ထိအောင်ဂျိုသွားဖောက်ပြန်နေတယ်နော်ဟုတ်ပြီအဲ့ဒါဆိုဗုဒ္ဓဂျိုပြီးတော့တောက်ကြပြောမယ်တောက်ကြဂျိုကတရက်နေ့ကနေ31ရက်နေ့ထိအောင်လက်ခက်၄လုံးပြောင်းပြီးတော့စီမှာနော်နက်ခက်လေးလုံးပြောင်းပြီးတော့စီမှာတရက်9လနေ4ရက်9လဆိုတော့တရက်2ရက်3ရက်4ရက်ဆို4ရက်ပဲရှိတယ်နော်အဲ့4ရက်ကတော့ကောင်းတယ်တဲ့9ရက်ကနေ16ရက်နေ့ထိအောင်17ရက်လောက်ကြာတာပေါ့နော်အဲ့မှာမကောင်းလို့ပြောတယ်အိမ်တော်ကြီးတွေအစင်မပြေဖြစ်တတ်တယ်အချီတွေကမောက်ကမဖြစ်တတ်တယ်အိမ်တော်ကြီးအချီတွေမသားရဘူးခီးသွားလို့မကောင်းဘူးတနင်္ဂနွေသားသမီးတွေနော်9ရက်9လကနေ16ရက်9လအထိခီးသွားလုပ်ငန်းတွေဥမာပေါ့နော်ဟိုတယ်မော်ဒယ်နဲ့ပတ်သက်တဲ့ဟိုလုပ်ငန်းတွေလုပ်နေတဲ့လူတွေအကယ်၍ပေါ့ဗျာဟိုပေါ့ကိုယ်အနေနဲ့ဇိမ်ငံကားတွေပါဝင်မယ်ပေါ့နော်ဇိမ်ငံပစ္စည်းတွေဝယ်မယ်ဟိုမှုရတို့ခြံအောင်တို့အစားဇိမ်ငံပစ္စည်းတွေပါဝယ်မယ်ဆိုရင်တော့9ရက်9လနေ16ရက်9လအတွက်မဝင်နေဘူးမကောင်းဘူးတဲ့တနင်္ဂနွေသားသမီးတွေကျန်တဲ့နေသားတွေနဲ့မဆိုင်ဘူးနော်တနင်္ဂနွေမာကနက်ခတ်ပေါ်စီရအဲ့ဒီအချိန်မှာတနင်္ဂနွေသားသမီးတွေပဲတောက်ကြကြိုးကမကောင်းဘူးတဲ့ဟဲ့အောင်နဲ့နေအောင်နဲ့မဝင်နေအောင်နဲ့ဇိမ်ငံပစ္စည်းတွေမကောင်းတဲ့နေရာတွေသွားမပြောနဲ့နော်ညှိတတ်တယ်နော်မကောင်းတဲ့နေရာတွေဟိုပေါ့နော်ဟိုတောက်ကြကြိုးမကောင်းဘူးဆိုလို့ရှိရင်ဟိုပေါ့မပေါ့ဟိုမိန်းကလေးတွေဆိုလဲအကျင့်ပြတဲ့ယောက်ျားတွေနဲ့တွေ့တတ်တယ်ယောက်ျားတွေဆိုလဲအကျင့်ပြတဲ့မိန်းမလေးနဲ့တွေ့တတ်တယ်အဲ့လိုအဆင်မပြေဘူးပေါ့နော်အခြေအိမ်တော်ကြီးမှာအဲ့ဒါဆင်ញင်ရမှာနော်အဲ့ဒါ9ရက်နေ့ကနေ16ရက်နေ့အခြေအိမ်တော်ကြီးမကောင်းခီးသွားလို့မကောင်းအလှအပဆိုင်ရာလုပ်ငန်းတွေလည်းမကောင်းဘူးပေါ့နော်18ရက်နေ့ကနေပြီးတော့31ရက်နေ့ထိအောင်ကြတော့ကောင်းသွားတယ်နော်18ရက်နေ့ကနေ29ရက်နေ့ထိအောင်ကောင်းတယ်တဲ့ဆရာဒါဆို29ရက်က29 30 31ပူကောင်းနေတယ်ဟုတ်လားပူကောင်းနေတယ်အဲ့တော့တောက်ကြကြိုကကောင်းတယ်ဆိုတဲ့အချိန်မှာအခြေဥမာပေါ့9ရက်9လနေ16ရက်9လအတွင်းမပြေလေတဲ့အခြေကြီးတွေက18ရက်နေ့ကနေပြီးတော့29ရက်အတွင်းအဆင်ပြေလာတယ်နော်အဲ့ဒါမျိုးပေါ့နော်အဆင်ပြေလာလိမ့်မယ်ဟိုကိုဖြစ်ချင်တာတွေဖြစ်လာလိမ့်မယ်နော်ဟိုခီးသွားရရှိရင်အဲ့ခါကျမှသွားနော်18ရက်နောက်ပိုင်းမှာသွားဟုတ်လားဇိမ်ငံပစ္စည်းတွေဝယ်ချင်တာလားဝယ်အဲ့ခါကျ18ရက်ကျော်မှဝယ်ဟိုသူကတော့တောက်ကြကြိုကိုစားပြူတာတော့အလှအပမှန်သမျှအမှုပညာမှန်သမျှတောက်ကြကြိုကိုစားပြူတယ်တနင်္ဂနွေသားသမီးတွေနဲ့ပတ်သက်တဲ့โอเคနော်တောက်ကြကြိုနော်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဟိုတောက်ကြကြိုကတော့တောက်ကြကြိုးဆိုတဲ့ဗီဒင်ဆရာကြီးကတော့တရက်ကနေ31ရက်နေ့ထိအောင်တဲ့မင်းတို့တလားလုံးကောင်းနေတဲ့9ရက်နေ့ကနေ16ရက်နေ့အတွင်းတော့စင်ញင်းတဲ့ဟုတ်လားနော်ခုနပြောတာတွေပေါ့နော်အဲ့တော့ဆရာရဲ့တောက်ကြကြိုးကဘာဖြစ်တယ်တောက်ကြကြိုးတွေဘာလို့ဒုက္ခတော့အကြီးပေးတာမဟုတ်နော်အကြီးတော့မမီဘူးသို့တော်လည်းဟိုပေါ့ဗျာဟိုပြဿနာဒီရဲ့အစတော့ဖြစ်နိုင်တာပေါ့နော်မဒီ9ရက်9လနေ16ရက်9လအတွင်းမှာအခြေရေးကိစ္စတွေကနေပြဿနာတွေစပေါ်တတ်တာပေါ့နော်ရင်ထားတွေပါရေပေါ့ဟိုရောင်းမဝယ်မတွေဖြစ်တတ်တယ် queue site နော်အဲ့ဒါဟုတ်ပြီတောက်ကြကြူပြီးတော့ဂျာတာပတိကျူပြောမယ်ဂျာတာပတိကျူကတော့တလားလုံးဖူးချက်နဲ့ခတ်ပုံမှာပဲနော်ရှစ်လုံးမြောက်နဲ့ခတ်ပုံမှာပဲကောစားသွားမှာ
ကောင်းတယ်တဲ့တလားလုံးဇာတာပတိကတော့ဟိုဘဏ်ကိစ္စတွေငွေရူပြီးတဲ့ကိစ္စတွေကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေရွှေလုပ်ငန်းတွေဇာတာပတိကဘဏ်ကိစ္စနော်အဲ့ဒါမျိုးတွေဥပဒေနဲ့ပတ်သက်တာဥပမာတနင်္ဂနွေသားသမီးတယောက်ကကိုကတရားတဲ့ဘက်ကနော်တနင်္ဂဇာတာပတိဂျူဆိုတာအမြဲတမ်းတရားတဲ့ဘက်ကပဲယက်တီမှာနော်ဇာတာပတိကိုသူကဂုရုလို့ပြောတာဟုတ်ဂုရုဆိုတာအကြီးကြီးနော်တနင်္ဇာတာပတိဂျူကတော့အမြဲတမ်းတရားတဲ့ဘက်ကပဲယက်တီပါအဲ့တော့တနင်္ဂနွေသားသမီးတွေအကယ်၍ပေါ့ကိုမတော်မတရားပေါ့နော်အမှုစင်ပြီးတော့ဟိုအစင်မပြီးဟိုပေါ့ကိုအကောက်ကြံနေတဲ့လူတွေပါလေပေါ့ကိုကနိုင်ယူနိုင်တာပေါ့နော်ဥပမာပေါ့ဇာတာပတိဆိုတာသိတဲ့အတိုင်းပဲလေဂုရုဟုတ်လားဂုရုကမိတ်တရာဂျူလို့ခေါ်တယ်နော်အဲ့တော့ကျတော့ဟိုကံမကောင်းလို့ခံရတဲ့ဟာတွေအဖြေမှန်ကြီးရနိုင်တာပေါ့နော်အဲ့တော့ကိုယ့်ဘက်ကတရားဖို့တော့လိုတယ်တရားတဲ့အမှုဆိုရင်ကိုယ့်ဘက်ကဇာညောင်းမှန်နိုင်ပြန်ဖြစ်သွားလိမ့်မယ်နော်အဲ့ဒါကကျွန်တော်တို့ဟွာပေါ့ဇာတာပတိကိုဟောတာအင်္ဂါဂျူပြောမယ်နော်အင်္ဂါဂျူကတော့ဒုက္ခပေးတတ်တဲ့ဂျူမျိုးပေါ့ဗျာတနင်္ဂနွေသားသမီးတွေအတွက်အင်္ဂါဂျူကဘာပြောတော့ဆိုဒီအင်္ဂါဂျူကရှင်ခုံစရာကောင်းတယ်နော်အင်္ဂါဂျူကကောင်းတယ်ပြောမှအန်ရကဲတာအဲ့လားနော်အင်္ဂါဂျူကကောင်းတယ်မပြောဘူးဆိုရင်အင်္ဂါဂျူကဘလူကိစ္စတွေဆိုဖြစ်လိဖြစ်တာရှိတဲ့ပြဿနာတွေဖြစ်လိဖြစ်တာရှိတဲ့ပြဿနာတွေဖြစ်လိဟိုဖြစ်တတ်တဲ့သဘာဝရှိတဲ့အစီအစဉ်တွေပေါ့နော်ဟိုဖြစ်ဖို့ခဲရင်တာတွေကိုအင်္ဂါမပြောဘူးနော်အဲ့ဒါကြောင့်တရက်9လကနေဂျူနက်ခတ်3လုံးပြောင်းစီမှာအင်္ဂါဂျူကတရက်9လကနေ30ရက်9လထိအောင်နက်ခတ်3လုံးပြောင်းစီမှာနက်ခတ်3လုံးဘယ်နက်ခတ်ကိုပဲစီကောင်းတယ်တဲ့အန်ရကင်းတယ်တဲ့မင်းတို့တနင်္ဂနွေသားတွေတဲ့ဘာမှမပူနဲ့တဲ့ဟိုပေါ့နော်ဟိုအင်္ဂါဂျူမကောင်းရင်ရန်လူခံရတာပဲဖြစ်တတ်တယ်လေအဲ့တော့ဤချမ်းတယ်ပေါ့ဗျာအင်္ဂါဂျူကတော့ဒုက္ခမပြီးဘူးအကယ်၍စစ်ပစ္စည်းတွေစိတ်ရန်တရားတွေနဲ့ပတ်သက်တာတွေဝယ်ခြင်းနဲ့ဆိုရင်ကောင်းတယ်အကယ်၍မိမိကအင်္ဂါနဲ့ပတ်သက်တဲ့ဟိုကြော်လော်ချက်ပြုတ်မိကိုသုံးပြီးကြော်လော်ချက်ပြုတ်ရတဲ့လုပ်ငန်းတွေဘာတွေဆိုရင်ကောင်းတယ်နော်အင်္ဂါစက်ဒီစိတ်ရန်တရားတွေကင်နေတဲ့လူတွေဆိုကောင်းတယ်မပေါ့ကိုကမပေါ့ရဲဖြစ်စစ်ဖြစ်လက်နဲ့ကရိယာတစားပလာတွေကိုကင်နေရတဲ့ဟိုလုပ်ငန်းလုပ်နေတဲ့လူတွေပဲဖြစ်အင်္ဂါဂျူကောင်းတယ်တနင်္ဂနွေသားသမီးတွေနော်အဲကောင်းတယ်ဆိုအန်နယ်လေးကင်းတယ်အကျိုးအမြတ်လည်းရှိတယ်နော်ဟိုဒီအင်္ဂါဂျူလုပ်နေတဲ့လူတွေအတွက်တော့အင်္ဂါနံနဲ့ပတ်သက်တဲ့အလုပ်တွေဟာစက်တွေဝယ်မယ်ကောင်းတယ်စက်တွေကောင်းတာရလိမ့်မယ်စက်ရန်နေရတယ်နော်ခဲကျွန်းစက်ကလေးအစားဗျာဟိုကျွန်တော်တို့ဟိုသင်္ဘောကြီးအဆုံးပေါ့နော်အဲ့ဒါစက်ပစ္စည်းတွေပဲအဲ့စက်ပစ္စည်းတွေနဲ့ပတ်သက်တဲ့ရန်နေရတွေနဲ့ပတ်သက်တဲ့ပစ္စည်းမှလည်းအကုန်ကောင်းတယ်အင်္ဂါဂျူကနောက်ထပ်ဘာပြောပရိန်လုပ်ငန်းတွေကောင်းနေတဲ့နောက်ထပ်ဘာပြောသေးလို့ဆိုကျွန်တော်တို့ဟိုမပေါ့ကျွန်တော်တို့ဟိုရွှေတူးတာတို့ကြောက်တူးတာတို့အဲ့လိုပေါ့နော်မြေထဲမှာတူးဆွားတယ်စိတ်ရန်နေရတွေကိုသုံးပြီးတော့တူးရဆွားတဲ့ကိစ္စတွေလည်းအင်္ဂါနဲ့ဆိုင်တယ်ကောင်းနေတဲ့ကောင်းတယ်ဆိုဘီးကင်းတယ်ပေါ့ဗျာဘီးကင်းတယ်ပေါ့ကို့လို့ရက်ဒီအရာထင်တယ်ပေါ့နော်အင်္ဂါအဲ့လိုပြောတယ်နောက်စနီကဘာပြောလို့ဆိုတော့တနင်္ဂနွေသားသမီးတွေအတွက်တရက်နေ့ကနေသူကစနီကျိုးဟိုပါပေါ့နော်ရေဦးရီနဲ့ခတ်ပေါ်မှာသွားမှာစနီဂျူကတရက်နေ့ကနေ26ရက်နေ့ထိအောင်အတဲသွားနေတာနေ29ရက်နေ့မှာစပြီးတော့ရထူသွားမှာအဲ့တော့တနင်္ဂနွေသားသမီးတွေအတွက်စနီဂျူကအကောင်းပြောတာနော်ကောင်းနေတဲ့နော်အဲ့ကောင်းနေဆိုတော့ဘာလဲဆရာယူကောင်းတော့သူကအလွန်ကောင်းတာတဲ့အဲ့တော့ဟိုရဖို့ခဲရနာတွေရနိုင်တာပေါ့ဗျာဟောဒီကိစ္စကငါမအောင်မြင်တာကြာပြီအဲ့လိုဟာမျိုးတွေပြီးတော့ဟိုပေါ့စနီဂျူဆိုတာဟိုဘလူခေါ်ရမလို့မြေရွက်တရားဇာတာတွေနဲ့ဆိုင်တယ်မြေရွက်သီးနှံတွေနဲ့ဆိုင်တယ်အလုသမားအများစုပေါ့အောက်ခြေအခြေခံလူတန်းစားတွေနဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်နေရတဲ့လူတွေနဲ့ဆိုင်တယ်နော်အဲ့ဒီလုပ်ငန်းတွေလုပ်နေတဲ့တနင်္ဂနွေသားမြေအတွက်ကောင်းနေတဲ့သို့တော်လည်း29ရက်ကနေ31ရက်ပေါ့နော်ကျွန်တော်တို့က31ရက်နေ့ဒီဟောတာဆိုတော့အဲ့ဒီမှာသူကဂျူက revert လုပ်တာဒါမှမဟုတ်တနင်္ဂနွေသားသမီးတွေအတွက်အလွန်ကောင်းတယ်လို့တော့ပြောထားတယ်နော်ပြောထားတယ်ဂျူနောက်ပြန်သွားတော့ effect ကကောင်းခြင်းမသေးကြသလိုဆူးခြင်းလည်းမသေးကြဘူးဒီမှာကောင်းတာတဲ့ကောင်းတာဆိုတော့ပူကောင်းသွားနိုင်လို့ပူလည်းမကောင်းမင်းလည်းဖြစ်သွားနိုင်တာပေါ့နော်အဲ့ဒီ9လပိုင်း31ဟုတ်လားနော်အဲ့တော့နောက်ထပ်ရာဟုဂျူပြောမယ်ရာဟုဂျူကတရက်9လကနေ31ရက်9လထိအောင်24လုံးတသပြည့်ရှနဲ့ခပ်ဖို့သွားမယ်တနင်္ဂနွေသားသမီးကောင်းတယ်တဲ့နော်ရာဟုဂျူကတော့ဘာဖြစ်တတ်တော့ဆိုတော့ဟိုစီဒူမာတာစီစာမာတာနော်ရာဟုဂျူမကောင်းရင်လေရာဟုဂျူကအမှောင်ဂျူလေဗျာအမှောင်ဂျူဆိုတော့သူကအမှားယွင်းနေဖြစ်တတ်တာပေါ့နော်အမှားယွင်းနေဖြစ်တတ်တာ
ရာဟုဂျူကလည်းတနင်္ဂနွေသားသမီးတွေကိုကောင်းတယ်တဲ့အဲ့တော့ကျွန်တော်တို့နှက်ခတ်ပညာမှာပေါ့နော်လူတွေကိုဂျူကြီးရှစ်လုံးဟောနေပြီးဟောနေတာအမြဲတမ်းဟုတ်လားနော်သူတို့ကိုယ်စားကျုပ်ကပြောတာကောင်းတယ်မကောင်းဘူးတော့သူတို့ကပြောနေတာလေသူတို့ပြောတဲ့အတိုင်းကျုပ်ကပြောနေတာဟုတ်လားနော်သူတို့ပြောတဲ့အတိုင်းဟိုပြောပြီးနေတာပေါ့နော်အဲ့ဒါကြောင့်ဟိုသူတို့ကအချက်ပြတယ်ပေါ့ဗျာအေးတဲ့ရာဟုဂျူကတရက်9လနေ31ရက်9လထိအောင်မင်းတို့တနင်္ဂနွေသားတွေကောင်းတယ်တဲ့နော်ရာဟုကောင်းရင်စီရူစီစားလို့ကောင်းတယ်စီကုတလို့ကောင်းတယ်ဒီလာထဲမှာပေါ့နော်တနင်္ဂနွေသားတွေဟိုမတနင်္ဂနွေတို့စီကာရကရာဟုလေကျွန်တော်တို့ဟိုပါပေါ့ဗျာတနင်္ဂနွေရာဟုကောင်းတဲ့လူတွေကစီးနဲ့ပတ်သက်တာကိုဝါသနာလည်းပါတယ်စီးနဲ့ပတ်သက်တာကိုလုပ်ရင်လည်းအောင်မြင်တယ်သူကစီးဝါကာရကနော်ရာဟုကအဲ့ဒါကြောင့်ဟိုပေါ့တနင်္ဂနွေရာဟုကောင်းရင်ဆရာဝန်ဖြစ်တာများတယ်အဲ့တော့တနင်္ဂနွေနဲ့ရာဟုကောင်းတော့ဟိုဒါကျွန်တော်တို့ဆရာဝန်မဟုတ်တဲ့လူတွေဆိုစီးကုလို့ကောင်းတယ်လားပဲတနင်္ဂနွေသားသမီးတွေနော်စီးကုလို့ကောင်းတယ်လားအဲ့မှာဒီတလလုံးမှာမကောင်းတာဆိုလို့တွေ့တာ9ရက်9လကနေ16ရက်9လ17ရက်လောက်ကြာတယ်အဲ့တောက်ကြရမကောင်းဘူးတောက်ကြမကောင်းတော့အိမ်တော်ကြီးအချီဟုတ်လားအဲ့ဒါကြီးပြဿနာတက်တာနော်ဟိုအဲ့ဒါမျိုးတွေပေါ့နော်အဲ့တော့ဒီလိုအချိန်မှာဘာစီညင်းနေတော့ဆိုတော့ဟိုမှားနိုင်တဲ့နေရာတွေပေါ့အချီအိမ်တော်ကြီးကျွန်တော်တို့တောက်ကြကြူဆိုတော့အပျော်ပါပေါ့နော်အပျော်ပါကိစ္စတွေနဲ့ဆိုင်တာပေါ့အဲ့ဒါတွေနဲ့ပတ်သက်လို့မှောက်မှာဖြစ်တတ်တယ်အဲ့ဒီနေရာတွေကနေပြဿနာပေါ်တတ်တယ်ဟုတ်ပြီနော်ကဲဒါဆိုရင်ဟိုပေါ့တနင်္ဂနွေသားသမီးတွေအတွက်တလားစာဂျူကြီးရှစ်လုံးနှက်ခက်စီးတွေနဲ့ဒီချာဟောပြပါပြီ